Ladies and gentlemen, Gang Sangha, my name is Wan Fagular, and I'm from San Diego Golden. ကျွန်တော်ကအခုအမြန်တွင်းနေတာဟောကျွန်တော်တခြားလုပ်တွေလည်းပုံရှိနေတော့တနည်းကိုအများကြီးတွင်းရတာပစံညောင်းနေအခုကရှစ်ခန်းရှိပြီအဲ့တော့ follow ကိုင်းသားကိုင်းပိတ်ထဲမှာကျွန်တော်ဆုံးသွားတိုင်းမဲ့ ยันเซ่ไม่ทราบว่าก้าวมาแล้วจ้ะว่าอุ้มมาจ้ะเราไม่ใช่ follow ก็จะจุดท้ามั้ยเนาะเออนั้นหมดตัวเราบาเปล่านี่มันไม่สวยตีมาไม่เข้ากูเออเราจ้ะมาลาพี่แล้ว I value X ဆိုပြီးတော့ဒီမှာကိုကတိနေရှင်းခံပြီးအာယုံအဖြေထုတ်လိုက်မယ်ပြီးမှကျွန်တော်နောက်ထပ်လာပြီး line break လေးခံလိုက်အောင်မယ်ဟုတ်ပြီနော်โอเคတော့ဒီအထိကျွန်တော်ပြတ်နာမရှိဘူးဒီမှာလာပြီးတော့ ရအောင်ငယ်ငယ်ငယ်ကြီးဆိုရင်တော့တရားထိသွားလိမ့်မယ်နော်90ကိုတရားဆိုပြီးသွားလိမ့်မယ်နော်ညာနော်အဲ့တော့ဒါကတော့ပြဿနာမရှိဘူးဒါပေမဲ့ကျွန်တော်စိတ်ကူးပြောင်းသွားတယ်30လဲရောက်လဲရောက်အလက်လန်းပေးအောင်မယ်လို့နော်30ရောက်သွားတယ်ကျွန်တော်တို့က I value is ဆိုပြီးတော့ပြောခိုင်းတယ်မနော်ပြင်မှာ semicolon နဲ့ပိတ်လိုက်မယ်ဟုတ်ပြီနော်ဘာဖြစ်သွားတဲ့အချိန်ကြရလဲကျွန်တော်တို့ကဘာဖြစ်သွားတဲ့အချိန်ကြရလဲဆိုတော့ I value is ပလာပလာဆိုပြီးတော့ဒီမှာ semicolon နဲ့ပိတ်ပြီးဖြေထုတ်လိုက်မယ်နော်။မှလာပြီးတော့ reverse ပြန်လုပ်ရင်တော့ I value is တာတီလို့ပြောလိုက်မယ်။တုံးစံတဲ့ကြော်လာပြီးညီလာပြီးဆိုရင်တော့အလက်ဆိုပြီးတော့မှလာပြီးတော့ I value is 3လို့ပြပေးတယ်။ကျွန်တော်ပြောချင်တာက I value is တာတီလို့ပြောနေတာနော်။ပြီးရင်ဒီမှာအလက်ကလည်းအလုံးမလုံးဆိုတော့ကျွန်တော်လာပြီးတော့2 အချိန်မှတ်တဲ့ဒီမှာလာပြီး SCI ပြီးဒီ secret SCI ပြီးဒီ secret လို့ပြောလို
IW ကျန်တဲ့တန်ဖိုးတွေဘလောက်ဖြစ်ဖြစ်တင်းတင်း356ခုဆိုဘလောက်ဖြစ်ဖြစ်ဒီဒါလေးကိုပဲအဖြေထုံမှာအဲဘယ်အချိန်မှလဲ30ဖြစ်လဲဖြစ်ရောကျွန်တော်တို့က continue ဆိုပြီးဆက်ပြီးအလုပ်လုပ်ခိုင်းတယ် reverse လုပ်လိုက် IW is not 30 but x 0 is not 30 but x 1 is not 30 but x 2ဆိုပြီးတော့ဘယ်အချိန်မှအလုပ်မလုပ်တော့ဘူးလဲကျွန်တော်တို့30ပြောက်လဲရောက်29ပြီးတော့30ရောက်လဲရောက်အလုပ်မလုပ်တော့ဘူးဘာကြောင့်လဲကျွန်တော်တို့မှအဖြေမထုံထားဘူး continue ဆက်ပြီးအလုပ်လုပ်ပါတော့သူဆက်ပြီးတော့ alcohol တွေကို execute လုပ်သွားတယ်ဒါပေမဲ့30မှာအဖြေထုံတာမထုံတော့ဘူးလीနော်အဲ30မှာတခုခုအဖြေထုတ်ခြင်းလဲရတာအကို I am the most important the most important was the most I am you are the important number now okay na ပြန်ကြော line break လေးခံလိုက်အဲ့ဆို item မို30လဲရောက်လဲရောက်အောင်ဒါကိုအဖြေထုတ်နိုင်မယ်เนาะ reverse လုပ်လိုက် item မို29ပြီးတော့30လဲရောက်လဲရောက် I am the most important number now အဲ့ဆိုပြီးတော့ပြလိုက်မယ်နော်မှတ်လာပြီး style မိခြင်းကျွန်တော် paragraph လေးဖွင့် paragraph လေးပိတ်ဒီတန်မိုးလေးထည့်ပေါ့အဲ့ဒီမှာကျွန်တော် SQL style ကို BSKG အော် UND background ကိုyn ကို w yellow လို့ထားလိုက်မယ်နော်ဟို w အဲ့တော့ yellow ထားတာအလုပ်ဖြစ်လားလုံးဝအလုပ်မဖြစ်ဘူးလေနော် style BACK ဂျန်ခဲ့တယ်ကျွန်တော်ကလာပြီး refresh လုပ်ပြန် run ခြင်း item ဘူးက I am the most important number now ဆိုပြီးတော့နောက်ခံနောက်ဟောင်းအောင်လေးနဲ့ပေါ်ပြီးရဲ့အဲ့တော့ပြောချင်တဲ့အတိပယ်က I က3ညနေပြီးတော့ date ကိုလူပင်ပတ်နေမှာအဲ့ဒီမှာကျွန်တော်တို့ကကျွန်တော်တို့နှစ်တက်တဲ့ timing တခုကျွန်တော်တို့နှစ်ပတ်တဲ့အချိန်တခုမှာအလုပ်လုပ်ချင်တယ်ဆိုကြပါစို့ item ဘူး30ဖြစ်တဲ့အချိန်မှာအလုပ်လုပ်ချင်တယ်ဆိုရင်၎င်းအလုပ်ကိုလာပြီးစစ်ဆေးပြီးလုပ်လို့ရတယ်လုပ်လဲလုပ်ပြီးတော့ကျွန်တော်တို့က program ကိုမရက်ခိုင်ဘူးဘာလုပ်ခိုင်လဲ continue ဆက်ပြီးအလုပ်လုပ်ပါလို့ပြောလိုက်တယ်အဲ့တော့ဆက်အလုပ်လုပ်သွားတယ်သူကနော်ဟုတ်ပြီနော်အဲ့ဒါဒီတင်ကတော့လောက်ပဲဗျာကျေးဇူးများတင်ပါတယ်1499 sanicora.org